မင်းအမေဆိုင်ဝိုင်းနားမှာစောင့်နေတယ်။တောင်မများကကြည့်ကြမင်းပေစိတ်စကားနဲ့မမိုးပြဆိုင်ဝိုင်းနားမှာစောင့်နေတယ်များလား